Nasin channel ni chu su ba de loka tissa ye ke khu blo lou mle su de sao ko selet tin sat pi daw ma ba. Sai de a sin tan myin ma bi anaket bwa ma po mu kaung hwan ne bwa ya chi aw jan saung nai de tu lu.လူဆိုတာကျွန်တော်တို့ရဲ့လူနေမှုဘဝကိုသုံးသပ်တဲ့အခါမှာလူတွေမှာရှိတဲ့တတဝစိတ်ရယ်လူစိတ်ရယ်လူကောင်းသူကောင်းစိတ်ရယ်လို့ရှိရမှာတတဝဝင်စားနေချိန်ကရာခိုင်နှုန်းများနေတဲ့လူကများနေပါတယ်ပြောရမယ်ဆိုရင်တော့ဖွဲ့စည်းပုံအရာကတော့လူပါပဲစိတ်ကတော့လူစိတ်ဝင်လိုက်တတဝစိတ်ဝင်လိုက်လူကောင်းသူကောင်းစိတ်ဝင်လိုက်နေပေါ့အဲ့ဒီမှာပြောစရာရှိတာကတတဝစိတ်ဝင်နေတာကများနေတာပါပဲအဲ့ဒါခက်တယ်အဲ့ဒီတော့ဘာတွေဖြစ်မလဲခင်ဗျာကြည့်တတဝါလောကလိုတိုက်ကြခိုက်ကြလှူကြရက်ကြကောက်ကြကြမုန်းတီးကြအနိုင်ကျင့်ကြနဲ့တရားလက်လွတ်ကိုဖြစ်နေကြတာခင်ဗျာတွေ့မှာပါအဲ့ဒီလူဟာတတဝါစိတ်ဝင်ချိန်များနေကြတော့လူလောကလူနေမှုဘဝလူလောကနဲ့မတူတော့ပဲတတဝါလောကတတဝါလိုနေထိုင်ကျင့်ကြံမှုနဲ့တူနေတော့တယ်အဲ့ဒီတော့ခင်ဗျားတို့ကျွန်တော်တို့ရရှိလာတဲ့လူနေမှုဘဝအစင်အတန်းကလည်းလူနဲ့ထိုက်တန်တဲ့လူနေမှုဘဝကိုမရတော့ပဲတတဝါတို့နေထိုင်မှုဘဝအစင်အတန်းကိုသာပိုင်ဆိုင်ရရှိလာတော့တာပေါ့ကျွန်တော်ဒီလိုပြောလိုက်လို့ခမားတို့ဒေါရတွေထွက်လာနိုင်ပါတယ်ခဏနေပါအောင်ဒေါရတွေမထွက်ကြပါနဲ့အောင်ပြကျွန်တော်စက်ရေးထားတာလေးစက်ဖက်ကြည့်ကြပါဦးလူကနေတိရစ္ဆာန်ဘဝရောက်အောင်ခိုင်းနိုင်ပြီးပြောနေတာမဟုတ်ပါဘူးလူအနေနဲ့ကြည့်ရင်ဆင်းရဲချွတ်တဲမှုအစင်အတန်းကိုဆူလိုတာပါစင်ရချိုးတဲမှုအစင်အတန်းဆိုတာကလည်းစင်ရနေတဲ့လူအစင်မပြေတဲ့သူတွေနွမ်းပါနှိမ်ချတဲ့လူဒီလူတွေတိုင်းဟာလည်းတတဝစိတ်ရှိနေတယ်လို့မဆိုလိုပါဘူးအတိညာအတွေးအခေါ်ပိုင်းတွေမှာပါနှိမ်ချနေမှတာလည်းတတဝစိတ်ဝင်ချိန်များနေမှာပါဒီအတွက်လည်းအတိညာအတွေးအခေါ်တွေကနှိမ်ချနေရတဲ့ကြားတဲ့အစင်မပြေမှုတွေပါပါဝင်ပေါင်းဆက်လိုက်တော့တိုက်မယ်ခိုက်မယ်တတ်မယ်ဖြတ်မယ်လူမယ်ရက်မယ်စားတဲ့မထူးဆက်ခင်းတွေဓာတ်တွေများလာတာပေါ့အဲ့ဒီတတဝစိတ်ဝင်ချိန်များတာပဲကျွန်တော်ကအဲ့ဒါကိုဥပမာပြီးပြောလိုက်တာပါကျွန်တော်စကားကိုမယုံရင်ခုပဲခင်ဗျားတို့ကဘာကြီးကိုစောင်းငဲကြည့်လိုက်ပါတိုက်ကြခိုက်ကြတက်ကြဖြတ်ကြအင်အားကြီးတွေအင်အားနည်းတွေလူတွေကိုအင်အားနည်းတဲ့လူတွေကိုချင်းချောက်ကြနေရာတကားပဲကဘာကြီးဘာဖြစ်နေလဲဆိုတာကျွန်တော်ပြောစရာတော့လူမယ်မထင်တာဒီလိုမှမဟုတ်ပဲလူစိတ်ဝင်စားနေချိန်များနေလူနဲ့တန်တဲ့အခွင့်အရေးတွေလူနဲ့တန်တဲ့လူမှုအဆင့်အတန်းတွေကိုခင်ဗျားတို့ခံစားရရှိလာနိုင်မှာပါပဲအဲ့ဒီလိုလားလူဆိုတဲ့အဆင့်အတန်းရှိတဲ့စိတ်ကိုအပြည့်အဝထားနိုင်ကြမယ်ဆိုရင်ခင်ဗျားတို့ကျွန်တော်တို့လူလားတဲ့တောင်းတတဲ့ငြင်းချမ်းစွာနေထိုင်ရေးစတဲ့ဒီအခွင့်အရေးတွေဟာထိုက်တန်တလောက်တော့မလွဲမသွေရရှိလာနိုင်မှာပဲလေကျွန်တော်ပြောကြည့်မယ်ဗျာလူဟာဒီထက်ပိုပြီးမြင့်မြတ်တဲ့စိတ်တွေဝင်ချိန်များလာရင်ကခင်ဗျားတို့ကျွန်တော်တို့ဟာအစင်မြင့်မြင့်နေနိုင်စားနိုင်တွေးခေါ်မျှော်မြင်နိုင်တဲ့လူသားတွေမဖြစ်လာနိုင်ဘူးလားအဲ့ဒါကိုပြောချင်တာပါဒီတော့လူလောကကြီးထဲမှာအစင်မြင့်မြင့်ငင်းငင်းချမ်းချမ်းနေခြင်းနဲ့ဆိုရင်တော့ကျွန်တော်တို့လူသားတွေအားလုံးအစင်မြင့်လူသားတွေဖြစ်အောင်အားလုံးဝိုင်းဝန်းလှုပ်ဆောင်ရမှာဖြစ်ပါတယ်ဟုတ်တယ်မဟုတ်လားကျွန်တော်အကြီးကြီးတွေပြောနေတာမဟုတ်ဘူးနော်တကယ်ကိုလူသားခင်ဗျားတို့စဉ်းစားကြည့်လေလူသားအလုံးရဲ့ရာခိုင်နှုန်းတော်တော်များများဟာလူပိတလာလေးလေလူလောကကြီးဟာအစစ်အတန်းဖြုံဖြူတိုးတက်တဲ့လောက်ဖြုံဖြူတိုးတက်လာပြီးငြိမ်းချမ်းပြည့်စုံတဲ့အတွက်ငြိမ်းချမ်းပြည့်စုံလာမှာအမှန်ပါပဲကျွန်တော်ပြောတာကိုယုံကိုကိုကိုပြင်ကြည့်လူဆိုတာလူလောကလို့ဆိုပေမဲ့လူသားစိတ်ယုတ်တွေခိုင်းရင်လို့ပေးရင်ယူကျွေးရင်စားကြီးပွားတိုးတက်ဖို့ဘာမှမတွေ့မိမိရောက်တဲ့နေရာမှာနေတတိဝတွာလာလောက်ကရင်ရက်နေသူလူသားဒုက္ခကောင်တွေအစိုးမြင်ဝါဒတွေအမြင်မကြည်လင်မှုတွေနဲ့အဖြစ်အပျက်တွေကိုသာတွေးပြီးဘာပဲလွတ်လုပ်ဖြစ်မှာမဟုတ်ဘူးဆိုတဲ့အတွေးအတိတွေနဲ့အမြင်မကြည်မလင်နဲ့မလုတ်ချင်လုတ်ချင်လုံနေကြတဲ့လူတွေလူတိရစ္ဆာန်တွေဖြစ်လာရဲ့အတိညာနဲ့မစင်ချင်မတိုင်းဆတတ်မယ်ဖြတ်မယ်မထူးပါဘူးကွာဒီဘဝမှာတော့ဆိုပြီးဘဝကိုရေစုံမျောဖြစ်တယ်လို့ဖြစ်ကြတဲ့ဆန်နေနေကြသူတွေအဲ့ဒီလိုလူတွေသာအရေးအတွက်ပုံများနေတဲ့လောကကြီးထဲမှာလူသားစစ်စစ်တွေနှဲပါနေသည်များတော့
လူအဆင့်အတန်းငြိမ်းချမ်းမှုဆိုတာအဝေးကြီးလူတဲ့လူဆိုတာပါဠိလိုမနုဿလို့ခေါ်တယ်မနုဿဆိုတာမနုဿနဲ့ဥဒ္ဒါမျိုးပေါင်းထားတာအဲဒါကြောင့်ခွဲချက်စိတ်ပြာတီးပြီးမြင့်မြတ်တဲ့လူကမှလူလို့ပြောလို့ရတာကျွန်တော်တို့အဲဒီလောက်တီးရလားအဲဒီလောက်မြင့်မြတ်ရလားစဉ်းစားမြင့်မြတ်တဲ့အကျင့်မြင့်မြတ်တဲ့စိတ်ထားမြင့်မြတ်တဲ့နေထိုင်တတ်မွေးဝမ်းကြောင်းမှုအဲဒီလိုခွဲချမ်းစိတ်ဖြာသိခြင်းနဲ့စဉ်းစားဆုံးဖြတ်နိုင်မှသာလူလို့ပြောရမှာလူလို့သတ်မှတ်ရမှာလူလို့သတ်မှတ်ရမှာမဟုတ်ဘူးလားအဲ့ဒါလူနဲ့တိရိစ္ဆာန်ကွာခြားချက်ပဲပြောရရင်တော့အကြီးကြီးတွေပါလာတော့မှာပဲကျွန်တော်လည်းသိသလောက်ဖတ်ဖူးမှတ်ဖူးတလောက်ပြောရမှာပဲခင်ဗျားလည်းဟုတ်ဟုတ်မဟုတ်ဟုတ်ဖတ်ပြနားထောင်ပြကဲကျွန်တော်တို့ပြန်ဆက်သွားကြည့်မယ်အဲ့ဒီခွဲချမ်းစိတ်ဖြာသိနိုင်ဖို့ကိုချင်းစီလာကောင်းမွန်ရမယ်တန်ရှင်းကြည်လင်အေးချမ်းတဲ့စိတ်ရှိရမယ်အသိပညာပြည့်စုံရမယ်တဘာဝကြကြတရားမြတ်တဲ့ရှုထောင့်ကနေရှုမြင်သုံးသပ်တတ်ရမယ်ဗျဒါတွေလိုတယ်ဒါဆိုမြင့်မြတ်တယ်ဆိုတာဘယ်လိုသတ်မှတ်ရမှာလဲမြင့်မြတ်တယ်ဆိုတာမြင့်စလုံးရဲ့မြင့်စလုံးရဲ့ပေါင်းထားတာမြင့်ဆိုတာစိတ်တဲ့အဆင့်အတန်းမြင့်မာတာမြင့်ဆိုတာအမှုအကျင့်တန်ဖိုးအရာအမြတ်ရတာရှုပ်မသွားနဲ့ကျွန်တော်ရှင်းပြမယ်မြင့်ဆိုတာကိုသိဖို့အရင်အမြတ်ဆိုတာကိုနားလည်ဖို့တော့လိုတယ်ပစ္စည်းတစ်ခုဟာမူလတန်ဖိုးထက်ညော့နေသွားရင်ရှုံးတာပဲမူလတန်ဖိုးအတိုင်းပြန်ရရင်တော့အရင်မော်ဗျာမူလတန်ဖိုးထက်ပူရရင်တော့မြက်ပြီးအမြက်ရတာပေါ့ဒါကတော့ခင်ဗျားတို့လည်းသိပါတယ်လည်းလောက်တော့မဝေးပါဘူးကလေးကအစတိပါတယ်ကောင်းပြီလူလောကကြီးထဲမှာလူတယောက်ဖြစ်လာတဲ့အတွက်ခင်ဗျားရဲ့အနာဂတ်မှာလက်ရှိတန်ဖိုးထက်နှိမ့်ချတဲ့ဘဝကိုရောက်သွားရင်ခင်ဗျားရှုံးတာပေါ့လက်ရှိတန်ဖိုးထက်ပူတဲ့သူဖြစ်သွားရင်မြက်ပြီးအဲ့ဒါပဲမြက်ဆိုတာအဲ့ဒီကနေလာတာအလုတ်တစ်ခုပဲဆိုပါတော့ခမားရတာတဲ့ဘွဲနဲ့မထိုက်တန်တဲ့ယာထူးကိုပေးထားရင်ခမားရှုံးတယ်ခမားလို့ဘွဲရတဲ့သူတွေနဲ့ယာထူးတူရင်တော့ခမားအရင်ရပြီဒါမှမဟုတ်ခမားရဲ့ယူတာကြိုးစားမှုနေထိုင်ကျင့်ကြံမှုကောင်းလို့ဘွဲရတာချင်းတူတူလူတွေထဲမှာတော့ခမားကိုယာထူးတိုးပေးရင်မြက်ပြီဒါပဲလူကိုအတိတ်ပဲအတိအကျပေးရရင်စိတ်တက်အဆင့်အတန်းမြင့်မာပြီးအနာဂတ်မှာပုံမကောင်းမွန်တဲ့ဘဝကိုကျင့်ကြံနေထိုင်သူအဲ့ဒါလူပဲရှင်းတယ်နော်